မွေးလုံခိုင်းတော့အမမွေးလုံပေးမယ်အတုလုံပေးမယ်ပေါ့နော်ဝေရတဲ့မွေးတွေကလည်းတသေးလေးဟိုဈေးတဲကမွေးတွေနဲ့မဟုတ်တူတဲ့မွေးမဟုတ်ဘဲနဲ့သူတို့မှာအတားပါတဲ့မွေးရှိတယ်။အဲ့မွေးအသေးပုံစံမျိုးလုံပေးခိုင်းတာပေါ့မွေးနေမှာကို့မွေးနေမပြောအောင်တဏီကုန်ကြီးအဲ့ထမင်းလည်းမစားနိုင်ပဲအဲ့ဒါကြီးလုံရတာပေါ့နော်အဲ့ဒါမဲ့ညနေထိအဲ့ဒါမိုးမချောက်အဲ့တော့ကြတော့သူတို့လာကြည့်တော့အဆင်မပြေတာဖြစ်တော့အဲ့ဒါတော့မရိုက်ဖြစ်လိုက်ပေါ့အဲ့စိတ်ထဲမှာမကောင်းပေါ့နော်အဲ့လိုမျိုးလေးတော့အခက်အခဲရှိရင်တော့ဒီအဆင်ပေါ်မှာလောရတဲ့အခါမှာအတားတွေအားနာတာပေါ့နော်ကိုကတကယ်တော့တခါတလေကြလို့ရှိရင်တချို့မိတ်ကအခြေအနေပေါ်မူတည်ပြီးတော့ production ဘက်ကိုအမှားပြောတယ်2 နာရီဆို2 နာရီအာမခံတယ်ပေါ့ကိုအာမခံတဲ့နာရီအပိုင်းခြားရှိရပေါ့နော်အချိန်တွေကအုံမမိုးလင်းကနေရတော့ပေါ့ညဘက်တည်းရရတာဟုတ်ပြီးတော့အတားအချင်းနေရှိမှာအဲ့လိုအချင်းနေအကြောင်းကိုပေးထားတဲ့နိုင်တဲ့ကြော်ကံမှရရမျိုးရှိတာပေါ့လေအဲ့ကြလို့ရှိရင်တော့ဒရိုက်တာကိုနိုင်ဒီလိုမျိုးမိတ်ကကတော့ပြန်ပြင်မလားအစားနေပြီးတော့မကောင်းတော့ရင်ပေါ့ဒါပေမဲ့ဒရိုက်တာရတဲ့အချင်းလည်းထပ်ပေးဖို့အဆင်မပြေတော့အတားလည်းအစားနေမရရသေးဘူးနဲ့အစားပြန်ပြင်ရမှာဆိုတော့အဲ့လိုမျိုးအခက်ခဲရှိတဲ့ခါမှာကြားတဲ့အတားကိုအားနာတာပေါ့နော်နမရတော့တိတ်တိတ်လို့ခေါ်ပါတယ် special effect မိတ်ကကိုအလုပ်ကိုလုပ်ကင်နေပါလေရှင်။အเจ้าမှာဇာဟောပြောပွဲလာတော့လေ။ကိုက project data လုပ်မယ်ဆိုလို့ရှိရင်ပေါ့ special effect artist ကမှာအเจ้าသားတယောက်နေနဲ့ budget မတက်နိုင်အောင်ပေါ့။အဲကြောင့်ကိုတိုင်းဒါလုပ်လိုက်မယ်ဆိုလို့ရှိရင်ကိုဖြစ်ချင်တာလေးလုပ်ခွင့်ရမယ်ပေါ့။အဲအဲ့လိုမျိုးတွေးပြီးတော့ဆရာတင်တော့တော့တက်ဖြစ်ခဲ့။အဲရစပြီးတော့ဒီလောကရောက်လာတာပါ။အမတီဘူကဟိုမတ်တီတာမူမူအမအနေပြီးတော့ချိန်တာပေါ့နော်။အဲနဲ့ပေါ့စီဝေးတွေပါတက်ဖြစ်နေတယ်မှာလောက်ွက်လေးလေးလည်းရတယ်ပေါ့ဒီကားမှာတေးရဲ့ main ဖြစ်နေရဆိုတော့ကို့အတွက်ပညာပြခွင့်လေးလည်းရမယ်ဆိုပြီးတော့လက်ခံဖြစ်ခဲ့ရပါဟုတ်ချားကရတားရဆိုရင်တော့ဟိုဒီမဲချိုးလောက်ကြီးတော့ထင်းထင်းရှားရှားပါတဲ့ကားတွေကတော့နဲတယ်ပေါ့နော်ဟိုတတ်တူဖုံးနာမျိုးတွေတို့ဖုံးကြီးကရတားတွေမှာဆိုရင်ဖုံးကြီးအတားဖုံးကြီးအတားတတ်တူတွေရှိနေရမျိုးတွေဆိုလို့ရှိရင်တော့တတ်တူဖုံးနာတို့ပါလုပ်ပေးရတာဟုတ်ကဲ့နှကမွေးကတ်တာမျိုးတွေတို့အဲ့လိုမျိုးတွေအမျိုးမျိုးရှိပါတယ်ကဒုံးနေတို့အဲ့လိုမျိုးဟို normal တက်ကြော်တဲ့ effect တွေကိုအတုလောက်ရတာမျိုးပေါ့ဟုတ်ကဲ့ငားလာရိုက်တာဒီကားကလေငားလာရိုက်တာအမသေးရဲကတကယ်တော့အစင်းတိုင်းချောင်းနေတာမဟုတ်တော့လေအမတို့ပါတာငားလာလုံးမှာတွက်ကြည့်လို့ရှင်တလာခွဲနှစ်လလောက်ပဲရှိတာပေါ့အဲ့မှာတောက်ချောင်းနေပြီးပြင်စင်ချိန်တော့ driver ပေးပါတယ်ကျေးဇူးတင်မှုကောင်းတာကသူက meeting မှာလဲတင်ချဆွေးနွေးပြီးတော့ကိုဒီဟာလေးကတော့ဒီလိုမျိုးလေးလုပ်ချင်တာလားဘယ်လိုလုပ်ချင်လဲဆိုတာမျိုး तू ကလည်း तू လုပ်ချင်တာပြောကိုကလည်းဖြစ်နိုင်တဲ့ဒီ budget ချပေးတယ် budget အခြေအနေနဲ့ဖြစ်နိုင်တဲ့ဟာကိုညှိနှိုင်းပြီးတော့လုပ်ကြတာပေါ့အဆင်ပြေပြေဒီတခါတော့တင်ချဆွေးနွေးပြီးရတဲ့အလုပ်ကအဆင်ပြေပြေပြီးသွားတယ်လို့ပြောရမှာပေါ့အဲ့မှာမွေလားမသိဘူးအဲ့မွေကတည်တဲ့ဟိုဟာလုပ်တာဒါပေမဲ့အဲ့ဆင်းမှာတော့မပါလိုက်ဘူးထင်ပါတယ်အဲ့တက်မှာဖြတ်သွားတယ်လားမသိဘူးမွေလုံခိုင်းတော့အမမွေလုံပေးမယ်အတုလုံပေးမယ်ပေါ့နော်ဝေရတဲ့မွေတွေကလည်းတသေးလေးတွေဟိုဈေးတဲကမွေတွေနဲ့မဟုတ်တူတဲ့မွေမဟုတ်ဘဲနဲ့သူတို့မှာအတားပါတဲ့မွေရှိတယ်အဲ့မွေအသေးပုံစံမျိုးလုံပေးခိုင်းတာပေါ့တိုးဝင်မဲ့လို့မိုးကမချောက်ကက်ပြီးတော့ပြောတာလည်းမနေ့ဖက်လို့ပါတော့မယ်ဆိုကမှဒီနေ့ကျိုးတော့ပြောထားရင်မွေပါမယ်နော်လို့ပြောရဆိုမယ်စပြီးအကောင့်ထဲပေါ်ခိုင်းတာရက်ပိုင်းတစ်ရက်နှစ်ရက်ပဲအချိန်ရအဲ့အချိန်မှာရာသီဥတုအရန်အေးတော့ကြတော့မိုးတွေကမချောက်ခွင့်အဲ့မွေကမမီဘူးမွေးနေမှာကို့မွေးနေမပြောအောင်တဏီကုန်ကြီးအဲ့ထမင်းလည်းမစားနိုင်ပဲအဲ့ဒါကြီးလောက်ရတာပေါ့နော်အဲဒါမဲ့ညနေထိအဲ့ဒါမိုးကမချောက်အဲ့တော့ကြတော့သူတို့လာကြည့်တော့အဆင်မပြေတာဖြစ်တော့အဲ့ဒါတော့မရိုက်ဖြစ်လိုက်ပေါ့အဲ့စိတ်ထဲမှာမကောင်းပေါ့နော်အဲ့လိုမျိုးလေးတော့အခက်အခဲရှိရင်တို့ပြောဒီအဆင်ပေါ်မှာလောက်ရတဲ့အခါမှာအတားတွေအားနာတာပေါ့နော်ကိုကတကယ်တော့တခါတလေကြလို့ရှိရင်တချို့မိတ်ကအခြေအနေပေါ်မူတည်ပြီးတော့ production ဘက်ကိုအမှားပြောတယ်2 နာရီဆို2 နာရီအာမခံတယ်ပေါ့ကိုအာမခံတဲ့နာရီအပိုင်းချရှိရပေါ့နော်အဲ့အပိုင်းချတဲ့ကြော်တယ်ဆိုလို့ရှိရင်အဲ့နောက်ပိုင်းမှာမိတ်ကပ်ကယိုယွင်းလာတဲ့မျိုးရှိနိုင်တယ်ပေါ့နော်အဲ့လိုပြောထားပေမဲ့လို့စင်းပေါ်မှာကြတော့ရာသီဥအခြေအနေရှိမယ်အခြေအနေကအုံမမိုးလင်းကနေရတော့ပေါ့ညဘက်တရရတာဟုတ်ပြီးတော့အတားအခြေအနေရှိမယ်အဲ့လိုအခြေအနေအကြောင်းကိုပေးထားတဲ့နာရီတဲ့ကြော်ကံမှရရမျိုးရှိရပေါ့လေအဲ့ကြလို့ရှိရင်တော့ဒရိုက်တာကိုနိုင်ဒီလိုမျိုးမိတ်ကကတော့ပြန်ပြင်မလားအစားနေပြီးတော့မကောင်းတော့ရင်ပေါ့ဒါပေမဲ့ဒရိုက်တာရတဲ့အချင်းလည်းထပ်ပေးဖို့အဆင်မပြေတော့အတားလည်းအစားနေမရရသေးဘူးနဲ့အစားပြန်ပြင်ရမှာဆိုတော့အဲ့လိုမျိုးအခက်ခဲရှိတဲ့ခါမှာကြားတဲ့အတားကိုအားနာတာပေါ့နော်အဲ့အဲ့လိုအဲ့အားလောက်ပဲအခက်ခဲရှိရပါကျန်တဲ့ကိစ္စကတော့လူတွေအကုန်လုံးကမိသားစုလိုပဲအေးစီစီတိုက်ပဲဆိုတော့ပြပြရှူရှင်ပြီးသွားပါတယ်ဟုတ်ကဲ့အမကတော့မိုးတွေကြိုလောက်ရတာပေါ့မျက်နှာတွေကိုပါဝင်တဲ့အဲကိုတောင်ယူရမဲ့တရေကာရိုက်တာတွေအတွက်မျက်နှာမူတွေဖန်ဖန်းပြီးတော့အဲဆောင်းမှာပဲအဲအပေါ်မှာကိုလိုချင်တဲ့ process တွေဖန်တီးရတာပေါ့အဲ့လိုမျိုးလေးရှိတယ်နောက်ပြီးတော့ကြိုပြီးတော့လိမ့်ပြီးတော့ပြတဲ့
နေတွေရှိတယ် make test နေတွေမှာ trader ပြင်ပြတဲ့ဟာကိုညီမလေးဒီထက်ပိုကြမ်းပေးပါအောင်ဆိုတော့3ခါလောက်တော့ပြောင်းလဲရတယ်ပေါ့နော်အခက်ခဲကတော့အရေးကြီးမရှိပါဘူးလုံးလေးကြလုတ်ထဲမှာပါပါတယ်ဟုတ်ကဲ့ခြားပြကျင်တာတော့တရေဆိုလို့ရှိရင်တရေကြီးကြီးမမဟိုတချို့ကြလို့တရေခိုင်းချုပ်လို့တချို့ဇက်တွေမှာမလွင်သေးဘူးဆိုပေမဲ့တချို့ဇက်တွေမှာတရေခိုင်းချုပ်လို့ပုံစံမျိုးတွေပါတာရှိရပေါ့နော်အဲ့လို main ကတဲ့ तू ကတကားလုံးမပါပေမဲ့ဟိုတဆင်းလောက်ပဲပါတာပေါ့ဒါပေမဲ့ तू က main ပေါ့အဲ့လိုမျိုးဆင်းနေကြတော့ protection ဘက်ကလည်းဒီတရေတို့ကိုအရင်ငွေကုန်ကြီးကြမများကြုံဒါပေမဲ့အမကကြတော့အဲ့လိုတရေမျိုးကြဒုံးဆိုသူ့ရဲ့ power ကိုပြချင်တာဆင်းနေကိုတိတယ်ဝါပေးတဲ့တရားအနေနဲ့ဒုံးဆိုဒီတရေကြီးပေါ်လာပြီဆိုဒီကောင်ကြီးကဒီကောင်ကြီးကမိုင်းနေရှိန်နေရမှာပေါ့နော်အဲ့လို character မျိုးကြရင်အမအပြည့်ဟောပါပေါ့နော် quality အမိုက်ဆိုင်ရေလှုပ်ချင်တယ်ဆိုပေမဲ့လှုပ်ခွင့်မရတဲ့ပိုင်းနေရှိရပေါ့အမတော့လှုပ်ချင်တယ်အဲ့ဒါကြောင့်အခုတော့ကိုပေါ့ကိုပဲ photo shoot လေးလှုပ်ဖို့စီစဉ်နေပါတယ်ဟုတ်ကဲ့အမ sensitive skin နေဆိုလို့ရှင်တာဝန်မျိုးပါဘူးအဲ့တော့ sensitive skin သမားတွေဒါမှမဟုတ်မျက်ကပ်မနေလဲတက်အမပါတဲ့အတွက်မျက်မှန် power ရှိတဲ့လူတွေဆိုလို့ရှင်မျက်ကပ်မတက်ဖို့ကမမြင်ရတော့တာတော့ပါဘူးဖြစ်နိုင်တယ်ပေါ့နော်အဲ့လိုအကြောင်းအရာတွေကြိုးပြီးပြောထားတယ်ပေါ့အဲ့တော့သူတို့အတားရွေးပြီးသားရဖြစ်တဲ့အတွက်အတားတွေဘာမှဖြစ်ဘူးလို့တခုခုဖြစ်လို့ရှိရင်နောက်ပိုင်းဒီဇက်ကားကြီးပြီးလို့ရှိရင်တရေအတားတွေအကုန်လုံးဈေးကန်းပြပေးမယ်ပေါ့အဲအဲ့လိုမျိုးရတယ်ညီမလေးလို့အမတို့ဟိုတဲလန့်တင်းကိုလည်းပြောထားမယ်ဆိုပြီးတော့အဲ့လိုမျိုးလေးတွေပေါ့ဟိုညှိနှိုင်းပြီးလုပ်ခဲ့ရတာပေါ့အဲ့ပြောအမပေးထားတဲ့ time limit ထက်ကျော်ရင်တော့အမတာဝန်မဟုတ်တော့ဘူးဆိုတာမျိုးကြီးလည်းကြိုးပြီးပြောထားရတဲ့အတွက်အဲ့ဒါတွေကတော့ဖြစ်လာတဲ့နောက်ဥမာကြာလို့ရှိရင်ကြတော့လေလူအသားရေပေါ်မှာကတ်ပြီးတော့တင်ရတာလေအဲဒီပေါ်မှာ orange ကတ်ပြီးတင်ရတာဖြစ်တဲ့အတွက်ဘလောက်ဖယ်ဖြစ်ဖြစ်ကြာလို့ရှိရင်အသားရေတွေချွေးပေါက်တွေမှာပြောင်းလဲမှုတွေရှိပြီးတော့သူတို့မှရားတာမျိုးတွေတို့အဲ့လိုမျိုးတွေဖြစ်နိုင်တယ်ပေါ့နော်အဲ့တော့အမနှစ်နာရီပဲအာမခံထားတာအဲ့ကြော်လာပြီးဖြစ်တဲ့ပြဿနာတွေကိုအမဒီမှာတော့ဒီလိုဖြစ်နေပြီးအဆင်ပြေလားဘလို့သူတို့ညှိနှိုင်းပြီးပဲလုပ်ရင်းနဲ့အမပြောတာဆိုပြီးသားဖြစ်တော့အမဘက်ကတော့လုံတာပေါ့တခါရကြလို့ရှိရင်စိုးစိုးကအမတို့ကရှေ့မှာဝါနုသေးတော့လေပြောကြိုးပြီးပြောရမယ့်ကိစ္စတွေကိုမသိခဲ့ရဘူးပေါ့မသိခဲ့ဘူးပေါ့နော်နောက်ပိုင်းအတွေ့အကြုံတွေရလာရတဲ့အတွက်ဒီလိုမျိုးအခြေအနေဒီ budget ချပေးလို့ရှိရင် budget အခြေအနေပေါ်မူတည်ပြီးပစ္စည်းရတုံးတာအခုဘာဒေါ်လာသေးအခြေအနေလည်းသိရတဲ့အတိုင်းပဲပစ္စည်းတွေကဝယ်ရတာခက်ခဲတယ်အဲ့တော့ quality အကောင်းလို့ခြင်းလို့ရှိရင်တော့ budget များမှရမှာ budget နည်းနည်းပဲချပေးဆို okay budget ဒီ budget နဲ့လုပ်ပေးမယ်ဒီပစ္စည်းသုံးရမှာအဲ့တော့ဖြစ်လာတဲ့ effort တွေနဲ့ပတ်သက်ပြီးတော့ဥမာဟိုဘက်မှာသွားပြီးတော့အဲ့လိုမျိုးကိစ္စတွေဖြစ်လာလို့ရှိရင် sensitive skin တော့အမှလုံးဝမခံဘူးသို့ပေမဲ့လို့ဖြစ်လာခဲ့သည့်ရှိတော့တောင်းမြူနိုင်မအောင်ဆိုတာမျိုးကြိုပြောထားရတာပေါ့အမတို့ရတဲ့အမတို့ရတာຢာချီပြီးရတယ်ဆိုရင်တော့ okay လေးစေကန်းပြမလားပြတည်လားပစ္စည်းတစ်ခုခုပစ္စည်းကြောင့်တစ်ခုခုဖြစ်တယ်ဆိုလို့ရှိရင်လားအဲ့ company ကိုအမတို့က complaint တက်လို့ရတာမျိုးလေအဲ့တော့အဓိက budget ပါမပထမဆုံးဇာကမုံသွေးဆိုဇာကပေါ့နော်အမပထမဆုံးရုပ်ရှင်อ่ะပထမဆုံးဇလန်တို့ရကြနေမွန်းနှလုံးသားများဆိုတဲ့ကားပေါ့ဒါပေမဲ့အဲ့ကားလေးတိတ်ပြီးတော့မပေါက်လိုက်ဘူးအဲနောက်ပိုင်းအခုလက်တလို့ဆိုရင်တော့ပြီးသွားတဲ့ကားကြီးဆိုကံကောင်းမှာအမတတူဖုံးပေးထားတယ်ပေါ့ကိုပိုင်တကုန်းအပြည့်ရှေ့မှာ box 88တို့ဂျမန်ဦးဝဲပါတယ်အချိန်လုံး frequency တို့အပြည့်အချိန်လုံးမိုးစေဇာကမှာလည်းအမမမိုးနဲ့သူ့တမီးနေရာတုပ်ဆောင်တဲ့ကလေးလေးကိုပြင်ပေးထားတယ်ပေါ့ဒါမဲ့အမအပြင်ခဲ့ဆိုပေမဲ့တချို့ဟာတွေကြတော့လေအက်ဒစ်မှာမလိုရင်တော့ဖြတ်မှာပေါ့နော်အဲ့တော့အလုံးစုံပါလားမပါတချို့ pressure တွေကြအမနေရောက်နေလို့မတော်ဖြစ်တာရင်းနဲ့ကိုယ်ရဲ့အာထုတ်မှုဘလောက်ဒီမှာပါသွားလဲရုပ်တွေဘလောက်ပါသွားလဲဆိုတော့အမမသိတဲ့အပိုင်းလေးရှိတာပေါ့အဲ့ဒါကြောင့်မအများကြီးတော့မပြောရပါဘူးဟုတ်ကဲ့အဓိကတော့ပေါ့နော်ဟိုအချင်းနေပုံမူတည်ပြီးတော့ကိုလုတ်ပိုင်ခွင့်ကဘလောက်ထိရှိရဲသူတို့ဘက်ပိုင်းကဘလို့ကိုပေါင်ကိုတိနေရဲဆိုရင်တော့စကားအဲ့မဲ့စကားအများကြီးပြောရဖြစ်တာပေါ့နော်အမကကြတော့ကြိုပြီးပြောထားမှလားတချို့အရာတွေကအမတို့နောက်ပိုင်းမှာပြဿနာကြီးရှိလာနိုင်တာဟုတ်အဲ့တော့အမဖြစ်စေချင်တာကကြတော့တချို့ကြတော့ data ဒီအောင်ထည့်ချင်တယ်ဒီစင်းပါတယ်အဲငားလိုက်ပေါ့ဆိုပြီး manager ငားတာမျိုးရှိတကယ်တကယ် manager နဲ့အမပြောစားဆိုစားတဲ့ဆောင်းရံရှောင်းရံနေဘယ်နှစ်နာရီခန်းတာလဲဘယ်လိုဖြစ်နိုင်နေပြောထားဆိုထားတဲ့အလုံးစုံပြောထားတဲ့လူကတကယ်တကယ်စင်းပေါ်မှာရှိမနေတာမျိုးရှိအဲ့ကြလို့ရှိရင်စင်းပေါ်မှာပြဿနာတကူဒီကနေ့ပြဿနာပြဿနာတကူရှိလာပြီဆိုအမပြောထားပြီးသားအဲ့တော့အဲ့လူကမရှိဘူးအဲ့ကြရင်အမတို့ကပြဿနာကိုတောင်းယူရတာမျိုးဖြစ်တတ်တယ်အဲ့ကြောင့်အခုနောက်ပိုင်းဆိုတော့အမဖြစ်စေချင်တာကတော့တကယ်လုံးမဲ့လူကကိုဖြစ်စင်တာကိုလာပြီးညှိနှိုင်းစေချင်တာပေါ့နော်မမကန်အတက်ပိုင်းမှာဟာဒါဘလို့လည်းမသိဘူးအတက်ခံမှာပြောခဲ့ပြောခံရတဲ့ကိစ္စတွေလည်းရှိလာနိုင်တယ်လေအဲ့တော့အမကတော့အခုတော့မှစကားအများကြီးပြောရပေမဲ့လည်းပြောရမှာပဲလေဟုတ်တယ်မဖြစ်မနေပြောရမှာအကန့်ရှိလာတာပေါ့